ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်။ American ပြည်ထောင်စုအတွင်းကိုတရားမဝင်ရောက်လာသူတွေကိုတရားရုံးတင်စစ်ဆေးစီရင်တာတွေမလုပ်ဘဲဌာနေပြန်ပို့လိုက်ဖို့ကောင်းတယ်လို့ American သမ္မတ Donald Trump ကမနေ့တနင်္ဂနွေနေ့မှာပြောဆိုလိုက်ပါတယ်။ဒီလူတွေအားလုံးကိုနိုင်ငံတွင်ဝင်ရောက်ခွင့်မပေးနိုင်ဘူးလို့မနေ့တနင်္ဂနွေနေ့မှာသမ္မတ Trump က Twitter မှာစက်တိုက်ရေးသားခဲ့ပါတယ်။American ရဲ့စနစ်ကတရားဥပဒေစိုးမိုးရေးနဲ့တင့်တော်ကောင်းမွန်တဲ့လူဝင်မှုကြီးကြပ်ရေးမူဝါဒကိုမထီမဲ့မြင်လို့ရရောက်နေတယ်လို့လည်းသမ္မတကပြောဆိုခဲ့ပါတယ်။ American ရဲ့ကုန်သွယ်ဘက်တွေအနေနဲ့ American ကုန်ပစ္စည်းတွေအပေါ်ကန့်သတ်ချက်တွေကိုမဖယ်ရှားရင်လက်တုံ့ပြန်ဆောင်ရွက်မှုတွေနဲ့ပို့ပြီးရင်ဆိုင်ရမယ်လို့သမ္မတ Trump ကသတိပေးလိုက်ပါတယ်။ဥရောပသမဂ္ဂကအမေရိကန်တွင်းကုန်တွေအပေါ်အခွန်တိုးကောက်တာကိုတုံ့ပြန်တဲ့အနေနဲ့ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေမှာတက်ဆင်ထုတ်လုပ်ပြီးအမေရိကန်ကိုတင်ပို့နေတဲ့ကားတွေအပေါ်အခွန်20ရာခိုင်နှုန်းကောက်မယ်လို့သမ္မတ Trump ကပြီးခဲ့တဲ့တောက်ကြာနေ့မှာချိန်ချောက်ထားပါတယ်။သတင်းချင်းချုပ်ကိုတင်ပြပေးခဲ့တာပါ။